ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်10 ရက် 1 လ 62 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥဒိတယဟန်ဥပမာပြအလုတ်ပေးတရားတော်ဒီသိခြင်းနဲ့တန်ကြီးတက်လာတန်မြတ်မှာပြည့်စုံတဲ့တန်ကြီးတက်လာတန်ကြီးပြည့်စုံတဲ့ဘာဖြစ်လဲတန်ကြီးတက်လာဘယ်လိုဖြစ်တဲ့တန်ကြီးကိုဘယ်လိုရှင်တန်နဲ့ဖြစ်တဲ့တန်ကြီးအဲဒီလာတဲ့ကြီးနဲ့သူပြည့်စုံရတယ်ဒီလိုလည်းရင်းနဲ့သူပြည့်စည်ရတယ်ဆိုတာရှင်းတာဘုရားပြောပြတာဟုတ်ဒီလူတွေလည်းမထမ်းဘူးနဲ့ပြည့်စည်ခြင်းတွေရရရှာတယ်ဒါတွေကိုရှာရပြည့်စည်ကိုစားပြည့်စည်တယ်ကိုရှာရပြည့်စည်ကိုလည်းတရားနဲ့ပြည့်စည်လို့ရှိရင်တဏှာဥပါဒံကံကံတော်ပြီလားဘုရားရတဲ့ပစ္စည်းဘုရားရတယ်ဘုရားရတဲ့ပစ္စည်းကိုစားတယ်ဘုရားရတဲ့ပစ္စည်းကိုစားတယ်ဘုရားရတဲ့လည်းစားရတဲ့တယ်မသက်သက်ခြင်းနဲ့လာပြီးစံမျိုးမသက်သက်ခြင်းအထုံးမယ်ဆိုလို့ရှိရင်တဲ့တဏှာဥပါဒံကံလက်သွားတဏှာဥပါဒံကံလက်သွားတယ်ဆိုရင်နောက်ဇတိပရမရဏကတော့ထုံးစံတိုင်းလာရမှာလေမလားဆက်ပြီးဆိုတဲ့ပစ္စည်းတွေမေးခြင်းမနဲ့ဖြစ်ကြကိုယ်ရတဲ့ပစ္စည်းကိုကိုယ်စားတယ်နဲ့တခါတည်းတန်လို့သူရလာတဲ့တန်ကြီးနဲ့သူပစ္စည်းရကိုယ်စားတဲ့ပစ္စည်းနဲ့ဒီပစ္စည်းကိုတစ်ခါရရတယ်ဆိုတော့ရှင်းတယ်အဲ့ဒါလည်းလည်းကြောင့်လို့ဆိုမစားရလို့ဖြစ်ရစားရတာမှစဉ်းစားရဟောဒီစားရစားဒီစားရစားလို့ရှိရင်စားဒါကြောင့်လို့လုပ်နေနေတာလုပ်ရစားဒါကြောင့်လို့လုပ်ရစားဒါကြောင့်လို့လုပ်ရစားတယ်လို့စားနေလို့ရှိရင်အပြစ်ရှိပါဒါမှလည်းမဆုံးဘူးဒါကြောင့်လို့လုပ်ရစားရတယ်လည်းငြမ်းဆုံးတယ်စားရစိတ်ကလေးကိုလည်းအနိစ္စမရှိဘူး။ဒါမှစားရပစ္စည်းကိုလည်းအနိစ္စမရှိဘူး။မရှိမိတော့ဆိုရှာတဲ့ပစ္စည်းနဲ့သုတ္တနာထတောက်လာပြီးတော့ဘုရားကံတန်တဲ့ပြေးတာဒီအဲ့မင်းတို့ကမင်းတို့မရမကြလို့ရှာသေးတယ်ရှာပြီးလည်းကိုယ်သေးသေးတယ်ဒီလိုရှင်းရှာပြီးဘုရားတနာဝရံတန်ဖြစ်ပြီးသတိကမရဏပဲပြည့်စုံပြီးတယ်ဆိုတော့လက်နဲ့ရရှိပြီးဒီရှာထားတဲ့ပစ္စည်းပဲဒီရှာထားတဲ့ပစ္စည်းကဘုရားပြီးကြတဲ့ဇန်ကြီးတွေဟမ်တန်ကိုရဖြစ်စီလို့ခန္ဓာကိုယ်ပဲလေးကကြာနေတယ်ဆိုလို့ရှိရင်မှန်တယ်တော့ပါရဲ့ရှင်းကြစားတာပြားလို့ပြောတယ်ဘယ်လိုစားမလဲဆိုရှင်စားတာမှန်းတယ်နင်းလို့စားတာဒါကြောင့်လို့လုပ်နေခြင်းကဖုံးမှုကျွေးတယ်ဒီနေ့ဒီလိုမှမလုပ်နိုင်ဘူးဆိုလို့ရှိရင်လည်းဒါမတွေ့နိုင်ဘူးဆိုလို့ရှိရင်စားရတဲ့ဒီလိုကိုသူသိရှိတယ်ဒါမျိုးစားတဲ့ပစ္စည်းကိုဆိုတော့ဒီလိုမျိုးစားရပါလားနေစားရပါလားဆိုတော့ဘယ်လိုစားရရှိလိုက်ဒီလိုဆိုလို့ရှိရင်စားရစားရတယ်ဆွဲရလာတဲ့ပောက်ပြီးဘုဆင်းရမှာဆွဲရလာတဲ့ပောက်ပြီးဘောပါဒါလည်းစားဖြစ်တာလေဝါရတဲ့ဒုတိယဆွဲရလာတဲ့ပောက်ပြီးတော့သင်လို့မင်းတို့စားဖို့မစားရဘူးတွေရောက်နေတယ်ကလေးလေးမစားရဘူးဆိုတော့မင်းတို့ကလေးကိုမစားရချင်ဘူးလူကြီးမစားရတာတော့ဘယ်သူလဲလူကြီးမစားရတာတော့ဘယ်သူလဲအဲ့ဒါမင်းက
စားတယ်ကိုယ်ဖြစ်ကိုယ်စားတော့ဘာဖြစ်ရှိတယ်မင်းတို့မိတ်တယ်မင်းရှိတယ်ကွာလို့ဖြေမရှိတာမရှိဘူးလားစားတယ်ရှိကိုမစားတယ်ရင်ပြရှိတယ်ဘယ်နဲ့ဘယ်လိုတွေ့တယ်လို့မှပြည့်စုံတော့ကွာတန်တိုင်းကြီးလည်းပြရှိနေတယ်ဆံပြရတယ်မင်းနဲ့ရတယ်လို့ပြရှိနေမင်းနဲ့စားပြီးမင်းနဲ့ပဲသွားရတယ်ဘောပါဝိသေခါရတဲ့သူပဲဒီလိုကပ်တယ်လည်းမျိုးရင်းတော့မဝတ်တယ်လို့ဆိုရင်သိရှိဒီလိုခေကငါလည်းလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကလည်းကံပတ်ရတယ်တော့လားအဲဒီကျောင်းနေနေတဲ့အခါလဲအချမ်းဘူးဆက်ကြီးလုံခြုံလို့ရှိရင်တော်တော်လုပ်လို့ပဲတို့ရင်လေရေးရေးကြီးနဲ့နေရတာဘုံရဝန်တန်းနဲ့သာရတော်နဲ့ရှင်တနာရတဲ့ကံတော့ဘယ်လိုကလေးကကိုယ်ပဲချက်မှာပဲမချဘူးလားဒါမနေရလို့ပေါ့ဘယ်နဲ့ကြောင့်မနေရတော့ကိုယ်ဆက်တော့ဒီရဲ့ကိုယ်ပဲဘယ်လိုလဲချက်လို့ဆိုမလို့ပေါ့ဆေးရတယ်ရှင်မလို့ဝယ်ထားကြတာပဲစားလို့တော့မကြမ်းစားဖို့တော့ဒီဆေးရရတဲ့ကာယကိုရှင်ဆေးရရတဲ့ပြောင်းပြောလို့ရှင်တော်တော်လုပ်လို့နိုင်ဆိုပြီးရလို့ရှင်သိမရှိပါဘူးဒီဆေးပြောင်းလို့သာမစားလို့ရှင်ဘာမှလုပ်နိုင်တော့မဟုတ်ဘူးဘယ်လိုလုပ်နိုင်စားမှာပဲဆိုလို့ရှိရင်ဒါနာဥရတဲ့ဘောမှာခန္ဓာပင်နဲ့နာပါတော့ဘူးပါလို့အဲဒီကတော့ဆေးမစားတော့ပြန်လို့ရှင်ကိုဆေးနဲ့ကိုပဲရတာပဲဘယ်လိုလုပ်နဲ့ဘယ်လိုတက်ရှိပြီမရှိဘူးလားအဲဒီဆေးမစားတော့လည်းပြရှိတယ်ဆိုတော့သမင်းအေးအဝတ်ဟုတ်လားတကယ်ဖြစ်တယ်အေးဆေးလို့ပဲတယ်ဒီရှိလေးပါဆိုတာဒီရှိလေးပါနော်အဲ့ဒါကိုရှာရတဲ့ပစ္စည်းကြီးပဲမနဲ့စားကြတယ်ကိုရှာရတဲ့ပစ္စည်းကိုမစားရမသုံးရမနေရမထိုင်ရဒါနဲ့ပဲတန်ခါဖြစ်လာတဲ့တန်ကြီးကိုကိုရှာရတဲ့ပစ္စည်းကိုပဲချရတယ်ပဲတကယ်ပါအမေတဲ့ဒါပဲမနဲ့ပြီစားတဲ့ကလားလို့နေပြန်လို့ရှိရင်လည်းစားတော့စားကြနေရကလားမင်းအဲဒီကောင်းတဲ့ဖြစ်စေမကောင်းတဲ့ဖြစ်စေပဲချမ်းသာဆက်ရှိတဲ့လုံလို့ရှိရင်ဘယ်တော့မှလုပ်နိုင်လို့ဆက်တယ်ဆိုလို့ရှိရင်ပြည့်မရှိပါဘူးမရှိပါဘူးဘယ်ပါကြဒါကြရလာတယ်ငယ်တဲ့ခါကျဆွဲရင်တုံးနေကြီးသိက္ခာဆိုရရည်ဟောသိက္ခာဆိုရရည်ကဘယ်ကြောင့်ဒီလိုကြောင့်ဘယ်နဲ့တူနေတာလဲဘယ်နဲ့တူနေပါလဲဆိုဒီသိက္ခာရည်ကြီးကဘယ်နဲ့တူနေတဲ့သူနမတယောက်ရှိနမတယောက်ကရှင်သင်္ကန်းကိုယ်ကိုဝါရီဝါရီစိတ်ကိုယ်ကိုဝါရီထပ်ပြီးခြေပြလို့ဒီကရသင်္ကန်းတစ်ရက်ပြီးတော့ပို့လိုက်တယ်သင်္ကန်းနဲ့မတူဆွဲကြမှုလို့ရချင်းချုပ်ချင်းလုံးစုံကောင်းမြတ်ကောင်းမြတ်ပြီးတော့လည်းနေတာနဲ့သူမှလည်းလူပဲဖြစ်ပြသင်္ကန်းလည်းကောင်းပြန်ဒီသင်္ကန်းမှာပဲကျဲလို့ဆိုတယ်ဒီသင်္ကန်းလေးတက်ကောင်းတယ်မနေ့ကမှဆန်းသွားတော့ရုံနဲ့စိတ်ကတော့ကြတယ်ဆက်ရှိနေသင်္ကန်းနဲ့ပတ်သက်ပြီးမသုံးတတ်တယ်နော်ကျွန်တော်ရတာမရှိဘူးလေနည်းနည်းလေးခါရဲတော်တော်လေးဆက်ပြန်လို့ရှိရင်ဒါလေးတာယာနေကြလို့ရှိရင်လည်းအတူတူပဲတာယာနေရင်အတူတူပဲလို့ဆိုကြတယ်ရှာတာဒါညဆိုတော့မပြတ်မဟုတ်ပါဘူးညအစာမကြမကြေတဲ့ယောဂနဲ့ပစ္စည်းသိသွားတယ်ဆိုတော့ဒီကနေ့ဆိုဆက်တယ်သံဃာတို့ကတန်တော့ဖြစ်ဒါဖြစ်ဆွေးနွေးနေမှဖြစ်စဉ်ဒါဖြစ်သံဃာဆွေးတယ်ဘယ်ကနေမှဆွေးအဲ့ဒါ
Adanagan Kore Adanagan Kore Veganina Chapter Tari is very good. You can only go so. Young one that Jala is a person that you need as well. Gentle lad is a soldier Malora. Malaria, Malafananga, they can do so, they shoot the jet for a minute, not in Harmon. So when they said, not that, look at this, I shoot. Shoot me, they are like, Masumi when the Bengan was sweat. Bengan was a Rashida. Every Yanathan is Ravo in the Yimito. Yanathan. I have a video of Yanjan, the river of people. Then do something. Therefore, selection of the solutions of a Muslim of Hila solution. Solutions for a number of Muslim of Hila and the solution. Hila Muslim of Hila, and some way. There is a Muslim of way. Solutions for a Muslim of Hila. What Jack? Solutions for a father. As we don't make a damn way. Solution for a people see it. When I don't solution for a number of people in the people. Even any other people. Oh, men and two men, they don't know where the solution for it. What is my man? Look at the eyes. They bring me out of it. When they didn't show me, they have so much. Don't do any sort of very another. I don't. Nothing much feel out without for that. Reason for it. Paying $1. Reason for a rather than another. Not when I read out that for and I have done trace of the chain. And I will learn when you will be Gala. And they are probably the Nga. You are not do the Changala. I don't think I will Changala. Rima Market, I don't think I will Changala. Sangi Kata. Sangha Ataka Jana, Katangan, Meshago, Wajago. Tangiga, you can handle who is so Chara, we don't have Chara, we don't have there's something as well. Everything of Jason for Chara. Naga, Renaga, together than now. You none of them. When you want to be not on the woo, yeah, Father Maru, or take that champion. Yeah, young people, that's it. So now I have to do that, huh? We do that and every function. What's that? Stand there, because the answer is what somebody is. Wait a minute. Very calling a Nama Bama Baba. So they can sit there and I will do it. Solutions are that. Anyway, I may be it. The Miago calling very morning and calling good. They will be very something in a very much and the relations are that are the guy. They look at that. Shame. Anyway, a function in a meow. The real one is a good one. Yes, I will say that. Meow with a meow. Take someone down in the paper, take someone down in meow. Meow with Buddha. Roger. Now you got a regular meow with Buddha, Nasa, with the gas as and that. Yava. Mayavu, Matala. They are young, there is some military. They are my young. Take that and look at it. Ain't not done it. One arm is not done it. Take that and look at it. Every bit out of that done it on the anyway. Every generation, we shall have. Not yet, every not there, we shall be sad. Generation, we shall have.
အဲ့ဒီဒိဋ္ဌာမျိုးဖြစ်နေတဲ့အိန္ဒိနီကိုဆွမ်းနေပါလို့တော့ဒါလေးလုပ်လိုက်တယ်သူတည်းပဲရတဘောကြဒိဋ္ဌာတည်းရနတ်ဖြစ်ရင်မရပဲမရဒိဋ္ဌာကနဲ့နတ်တို့ကျင်ကြီးတို့ကျင်ငယ်တို့ကိုအဲ့ဒါကိုရှားစားနေတဲ့ဒိဋ္ဌာမျိုးလေးများဖြစ်ရင်ဒါဖြစ်စေရဒီအမြတ်ပေးတယ်နေလို့ပေါ့နမရင်လည်းရတယ်များအဲ့ဒါကြောင့်မင်းတို့ဟောတာလေတစ်ချက်တည်းရင်မရဘူးတော့တဘောကြကြတစ်ချက်တည်းရင်တော့ဘယ်နဲ့နည်းမှာကဲလို့ဒီလိုမရတယ်ဒါကြောင့်ဘုရားတရားကျိုးစားကြဆိုတာမင်းတို့သမင်းနဲ့တိတ်ဆုံးမကျိုးစားလို့ရှိရင်တော့ဖြင့်တစ်ချက်တည်းပြန်မတတ်နိုင်ဆိုတာကတော့သိကြပြီဘောရတန်နဲ့မသိကြလို့နေလို့ရှိရင်ဖြင့်သွားပြီဒီကံကတော့ဘောရတန်နဲ့မသိကြလို့နေဒါကိစ္စစဉ်းစားရတယ်ဒီတိုင်းပြောနေလို့ဆိုရင်လူရင်းကြီးပဲလို့မှတ်ရအဲ့ဒီဘုရားကြားတော့သူ့တိုင်ရဘူးနဲ့ဘုရားတတိယသူရန်နေပြမှာတော့ငါတငါဝေးရမလားလို့ပြောတော့ရတယ်မလားဘူးလားဘာမှလည်းမတတ်နိုင်ဘူးကတငါမို့ချက်ပြေးတာပဲရှိတယ်ဘာမှမတတ်နိုင်ဘူးတငါဆက်ပြေးပြီးတငါဝေးနဲ့တငါတွေသူပြမှာငါတငါယူရမလားမဲ့တယ်လို့ယူရမလားဒီငါတငါတော့တကယ်လို့ဒီနဲ့တန်းဖြစ်နေတာတော့အေးမေအဲ့ဒါကဘာမှမဆွဲမှာဆွဲနေတာတော်တော်မဲရလည်းဆိုင်လို့တယ်နမရင်တော့မမဆိုင်ပြီးလို့ရှိရင်တော့ဒိဋ္ဌိဒိဋ္ဌာသူကလေးကတော့တခုကဆွဲပြီးတော့ဆွဲရင်တော့ဒါကြောင့်ရန်နဲ့တာမင်းအမှန်ကောရတယ်စိတ်ကပြေးကြမလို့ရဘူးအဲ့ဒါကြောင့်ရန်ဖြစ်လို့တောင်းနေလို့မရဘူးလူဖြစ်တယ်မရဘူးတဲ့သူကနေ့မှလည်းမလို့နှလုံးသွင်းရမယ်ဆိုတော့ဝေဒနာဖြစ်ပြစိတ်ဖြစ်ပြဒါရီလုံးမရရုပ်ရှိနိုင်လို့ရှင်ရုပ်ဖြစ်ပြနေစားကိုမြင်အောင်ရှိဘာမှမရှိနိုင်ဘူးမမြင်ဘူးဆိုတော့ဒါအတုပါပဲအတုပါပဲသက်သက်ကိုဆိုင်ကြည့်ပါလားဆိုတော့နှလုံးသွင်းရမဘယ်နဲ့မရဘူးမရဘူးဆိုတာမှတ်ထားပါဘယ်နဲ့မရဘူးမရမဘယ်နဲ့ဆက်မရရလာတော့အဲ့ဒါကြောင့်လက်ကတော့တည်းမြေနဲ့မြေကြီးမှာရှိတဲ့မြေမှုနဲ့လက်ကတော့မှသင်ခဲ့တဲ့မြေမှုနဲ့ဘယ်လိုများလဲမေးတယ်ဘယ်လိုများပါသိပြီးကြတာသူတည်သွားတော့ဆိုတော့နေကံသွားတော့ဒီမှုမှာရှိကျန်တဲ့လူတွေတည်းခံတယ်ဘုံတယ်အဲ့တော့လည်းတော့ဘယ်ဆိုလို့ပုံမှာဘယ်ဆိုဆိုရဒီကတော့လည်းမြေမှုတော့ပါတော့ဘူးကျန်တဲ့ရတော့ဒီတဲ့နေတာသိကံပြီးတော့ဘာဖြစ်လဲဆိုတော့သူနေရာဝင်စားလို့နေရာတော့သူ့နဲ့ကံတွေကမရှိဘူးအဲ့ဒါငရေတော့တယ်နေရာပြီးတဲ့ကံကြတဲ့တိုးစံပြီးနေရာလို့ပြီးပြန်ကြတယ်ဆိုတော့ဒီလမ်းကလည်းဒီပြန်လဲရရှိတယ်ဒါမှမဟုတ်ဘုရားနေတဲ့ပုဂ္ဂိုလ်တွေပြောတယ်ဘယ်လိုစဉ်းစားကြခဏလာတာကအရေးကြတယ်ဆိုကြဒါကြဆက်လို့ရှင်ကြံတတ်မှာမဟုတ်ပါဘူးဆိုတော့အဲ့ဒီကမပါဘူးနဲ့ပေါ့ကျိုးစားရဟမ်အနာဂတ်ကမြင်မြန်ဖြစ်တဲ့မိစ္ဆာတွေမြင်မြန်ဖြစ်တဲ့ဘာမှမြင်မှုဆိုလို့ရှိရင်ဝေဒနာလေးတွေနဲ့ညံ့နေဟောထားတယ်ကွာကောင်းတယ်အဲ့ဒါလေးတွေသူဖြစ်တဲ့နေတော့မှာလားမကနဲ့ဘုရားတွင်သိချင်ကိုဘုရားသာသနာ့ရဲ့ဆိုရမျိုးတွေနောက်ပြည်နေလို့ဘယ်လိုခိုင်းလဲမလို့ဆိုတော့အတူမင်းတို့ဒီကနေ့တောင်လည်းချော်တယ်နဲ့တန်းပြရလို့နဲ့ဟမ်မင်းတို့လည်းဒီကနေ့တောင်ချော်တယ်လည်းဆိုလို့ရှိရင်ဆိုတော့လည်းကိုတော့မရဘူးလားအဲလောကုဆိုတော့မင်းတို့သိတယ်တော့ကောင်းတယ်ဒီကနေ့ဒီလိုတော့ဘာများကိုတတ်တယ်ဘာမှမတတ်ဘူးလောကုဆို
မ်းရှိပါနဲ့မချက်သေးဘူးနဲ့သာတော့အောင်လို့ဆိုတော့လောဘပေါ့ဒီမှာလည်းသားတို့မျိုးတွေကိုဖတ်တတ်နေတယ်။ဒါနဲ့လည်းဘယ်လိုနေရမလဲဆိုတော့လောဘကဘယ်လိုရှားတဲ့မလဲဆိုတော့လောဘဘယ်လိုရင်းဆက်ဆက်ဖြစ်ကုန်လဲဆိုတော့လောဘဒီလိုမျိုးကြောင့်ခဏကတိတ်ဆောင်သွားလောဘသက်ဆောင်ကောင်းလားလောဘကိုကြိတ်ထားတာလောဘကလုံးလုံးနဲ့မဆိုရဘူး။အမှန်ကရှိတဲ့ပုဂ္ဂိုလ်ရင်ဒီမှာဒီပစ္စည်းနဲ့သိမှသိနေပါမလားသိနေဒီကလေးတွေနဲ့နေရာမှာကြတော့ဘာမှဘာမှသူပြရမှာတယ်ဒါတွေလည်းဆုံးနေ။ဒါကလည်းဘယ်လိုမျိုးလဲညံရအောင်လည်းရှိဖို့ဒါပဲရည်ကြည့်တယ်။ဒါကြ။ဒါနဲ့ဒီမှာရှိတယ်မလေးကညံလာမှာမဟုတ်ဘူး။ဘုရားတွေကတခါတည်းလေးလာထက်ကြမှာအချိန်နဲ့ကိုလုပ်ချမှာအချိန်မရှိရင်မရဘူးဘုရားကျမ်းမှာစပ်ပြီးကြလားဒီနေ့မှသိချင်လို့မရဘူးဒီနေ့မှသိချင်ဒီနေ့နေတော့ဘယ်လိုသိချင်မလို့ကွာဒီနေ့မှရဏရည်နဲ့နေမှာကိုယ်ရရှာလို့ရှိရင်ဘယ်နဲ့လဲမရနိုင်ဘူးဆိုတော့တော့ကြဒါရင်ရေနဲ့ကငယ်လေးရှာတာဖြစ်တယ်ဒီနေ့ပဲခါကြတယ်လူပဲပဲဆက်ရင်းနဲ့မှရေးကြည့်ရတဲ့ခါကြတယ်လူပဲဆက်တယ်ဆက်ပြီးရှာထားတာရေးကြည့်ပြီဘာမှမကြည့်လို့ကြပြာကပ်ပြီးကြတယ်ဒေါသနဲ့ပဲသိတော့မယ်ဒီလိုပဲမြတ်မှာပဲဘောလားဒါပြန်ဒီတရားမှာဘာရေးကြည့်မင်းတို့ရှာတဲ့ပစ္စည်းကမင်းနဲ့နှိမ့်ဆက်ပြောတာပဲဒါကဘုရားသိဆက်တယ်ဒီရှာတဲ့ပစ္စည်းကိုဘယ်ရောက်လဲကျန်တဲ့နိုင်လို့ရတယ်နိုင်တော့ဘူးဆိုတော့သိချာမှာပါအဲ့ဒီမှာတန်ကြီးကဝီဝီနဲ့ဟောနေတာဘုရားကဒုက္ခသောတာနာနဲ့ကြားတဲ့ခါကျတော့မယန်းနေခေါ်အေးယန်းနေလာကြသိက္ခာသံဖြစ်နေတယ်ကွာတန်တဲ့ခဏရပါတော့ခဏရရှိမှမင်းတို့ဒီကနေ့ဝေးရတော့ခဏရခဏရလည်းသိရှိသိတယ်အဲ့ဒီမှာမင်းနောက်ကသူရန်လောက်ထားတဲ့ဥပဒနာတွေဒါတွေကကိုယ်လုံးတော့ဖြစ်သွားတယ်။ဘာလို့လဲတဲ့ဒုက္ခကိုသွားတယ်။သံဃာတွေပြေတယ်။စနစ်တွေပြေတယ်ဒုက္ခကိုပြေတယ်။ဒါကဟိုရှိရလို့ထားတဲ့ဆက်ပါ။ရက်နဲ့ဆိုတော့ဘယ်လိုလဲမသိဘူး။မလုံးလုံးလို့သံဃာရှိတော့ဘယ်ကအကြီးဒါဥပဒနာအကြီးတကယ်ကြတယ်။ဒါနဲ့ခဏရှိမှဝေရချမ်းရသွားဆိုပြီးကြတာခဏရှိတဲ့ဒီတန်ကြီးကနေကြရောက်တော့အဲဒီကျမှနေကြရောက်တော့ခဏကသူကအားထုတ်တယ်တရားကြီးတို့ကလည်းပို့ကဲဒီကနေကြမှာဘယ်တော့ဆက်ဆက်တော့ပဲဆိုနည်းနည်းသားရသမီးတွေနဲ့ပြည်ရှိတွေနဲ့ဒီလိုကြီးနဲ့လဲနဲ့ရနဲ့ကျောင်းနဲ့မြင်းနဲ့နွားနဲ့ဆက်နေဆိုတဲ့လူတွေကဆွဲဆွဲစီးစီးကလည်းကဒီလိုဝိပဿနာဉာဏ်နဲ့ပြန်ထားမှရမယ်မတင်ထားရနဲ့မရဘူးမတင်ထားလို့ရှိရင်လည်းဒီတိုင်းနဲ့တော့ကြမှာပဲ။ဘာရင်လည်းဘုရားကလည်းရှင်းရှင်းလို့ပြောရတယ်ပြနေတယ်မင်းတို့ကရှင်းမရှိတဲ့ပုဂ္ဂိုလ်တွေဆိုရင်တောက်လျှောက်အောက်လို့တောင်းတယ်။မရဘူး။ဒါလည်းစဉ်းစားမိမှာဒါလည်းနဲ့ဆိုရင်ရှိတော့ပေါင်းလည်းပင်ရကျေးဇူးမှုလည်းလုပ်တဲ့ပင်ရပေါ့။ဘယ်တရားနည်းမှလည်းတော့ဆော်လို့တော့လုံးနေနဲ့။သဘောပါ။ဘယ်နည်းလို့ဆော်လို့ရှိရင်ခဏပန်းလို့နေရလို့ဒါလည်းမလားလို့အဲဒီခဏရှိမှဝေပြီးခဏရှိတဲ့သူကကျွတ်သွားပြီးတော့တန်းသက်ရှိသွားတယ်သုတ္တရပြေသွားအဲဒီမှာဘုရားရှင်ကိုမျိုးကြီးကဟောတယ်အရာသာဝမနာမှုထာယဒုက္ခယဓမ္မယသာတိဘုရားတိဒေနာသာရိကပါဠိကမ္မနိဒုက္ခတိသူ့အကြောင်းရခံဟောတယ်အရာသာကာမမလာညိတေသမုထာယထာယတန်ဘာသာညိတဲ့တတိယသုတံကိုလည်းခါရီဝမျက်စားတစ်ခဲ့လို့တန်ကြီးတန်စားလို့အဲ့ဒါဆိုရင်ဒီကရင်ဒီတော့ကစာရိမင်းတို့ရှာထားတဲ့ပစ္စည်းကနော်ဒုက္ခတိဒုက္ခဘဝဆိုနေရန်ကိုဆောင်မင်းတို့ရှာထားတဲ့ပစ္စည်းကမင်းတို့ကိုနှိမ့်ဆက်ပြီးဆောင်တာတန်
ကိုယ်ကံပဲခံရတဲ့ဆိုတော့ဒီကလာဘောပါရအဲမနေ့ကလည်းဒီစီကြောင့်မင်းတို့ဒီတိုးဒီပဲလေးပါတို့ဒီကိုမြောက်ဒါကြည့်လို့ရတော့ဥပဒေညောင်းရောက်တယ်ဆွဲတယ်တပည့်ကြဒါနဲ့ဆွဲရတဲ့လို့ကဆွဲဆုံးဆိုတာပေါ်ရအဲ့ဒီတော့ဘုရားကဝါမင်းတို့ငါသိနေဓမ္မမယ်ဆိုပြီးဘုရားတို့ကြတော့မတမ်းနဲ့ကိုယ်ကိုယ်ကိုယ်ရှိကိုယ်ကကိုယ်ကိုယ်နဲ့ဆိုင်ရှိတပည့်ကြဘာလို့ကြไม่ใช่ရှိရကိုယ်ကိုယ်တပည့်အဲ့ဒီရင်ရတဲ့မင်းကဘာလို့ပြောမှာဆိုတော့တင်းဖြစ်ရှိပေါ့အရင်ဖြစ်ရှိလို့ရှင်အဲ့ဒီရှင်ကျမှာဘယ်လိုပဲလို့သက်တာပါနဲ့ဖြစ်နေတယ်ဒါကြလည်းဖြစ်နေအနာဂတ်လည်းဖြစ်နေဘယ်နဲ့ရင်ဖြစ်နိုင်လို့မလို့မလို့ဘူးလားဟိုအဲ့ဒီရှင်ကြတော့အာဟုရအစစ်ကိုဧကံဖြစ်တယ်ရင်းနေတဲ့ပုဂ္ဂိုလ်အသုံးတစ်ခုမြင်လိုက်တယ်ဆိုဖြစ်ပါဘူးဘာလို့အာဟုရအစစ်တွေ့ဘယ်မောင်းဒီမှာဒီကနေ့မှာဒီနေ့ရေထဲမှာမျောနေတာဒီတော့မှာပဲဆိုတော့မျောနေတဲ့ဥစ္စာကိုနည်းနည်းဖြစ်ပြနေကြညာကိုအပ်ဖို့လိုက်လို့ရှင်ပြီးတယ်ဘောပါဒါဖြစ်ပြနေကြညာမှာတော့မင်းတို့ဘယ်မဲ့လူယူမဲ့လူရှိသေးရဲ့ဒီညာမဲ့နှလုံးသွင်းရမယ်ဆိုတော့ဘောပါဒီညာလောက်ကြ